ပန်းနံငွေလိုအပ်ချက်ကြီးမားနေတဲ့စစ်ကောင်စီကဖမ်းဆီးရမိထားတဲ့တရားမဝင်ကုန်ပစ္စည်းတွေကိုမြန်မြန်ဆန်ဆန်လေးလံတင်ရောင်းချကြဖို့တက်ဆိုင်ရာဌာနတွေကိုဖိအားပေးလာတာဖြစ်ပါတယ်။ဒီဇင်ဘာ၁၄ရက်နေ့ကပြုလုပ်တဲ့စစ်ကောင်စီရဲ့တရားမဝင်ကုန်သွယ်မှုတိုက်ဖျက်ရေးအစည်းအဝေးမှာဒုတိယစစ်ကောင်ဆောင်ဒုတိယဗိုလ်ချုပ်မူကြီးစိုးဝင်းကဖိအားပေးပြောဆိုခဲ့ပါတယ်။ဒုတ
ီးဖြစ်ကာနိုင်ငံပဏာဝေလဲဆုံးရှုံးမယ်လို့ဆိုပါတယ်။ဒါကြောင့်ပုံသွိုးပျက်စီးလွယ်တဲ့ကုန်ပစ္စည်းတွေကိုမြန်မြန်ဆန်ဆန်လေးလံတင်ရောင်းချဖို့လိုသလိုဖန်ဆီးရမိတဲ့လိုင်စင်ရှိလိုင်စင်မဲ့မော်တော်ယာဉ်ဆိုင်ကယ်နဲ့စက်ပစ္စည်းတွေကိုလည်းလုံထုံးလုံနည်းတွေနဲ့အညီအမြန်ဆုံးအနှံ့ဖို့ဖိအားပေးခဲ့တာပါ။စီးပွားရေးလုပ်ငန်းရှင်တအူးကတော့တရားဝင်ကုန်တွင်မှုကြီးထွားလာတာဟာစစ်ကောင်စီရဲ့ဝန်ထမ်းတွေကြောင့်ဖြစ်တယ်လို့အခုလိုဖန်ဆီးရမိတဲ့ပစ္စည်းတွေကိုအမြန်ဆုံးလေလံတင်ရောင်းခိုင်းတာဟာစစ်ကောင်စီမှဒေါ်လာလိုအပ်ချက်နဲ့ဗန်ဒံငွေရှားပါလာမှုကိုပြသနေတာဖြစ်တယ်လို့တန်လင်းတန်းကိုပြောပါရယ်တော်မှုမရတာလေတရားဝင်ကဘာရလို့လဲဘာလို့ဘာမှမရတာလေအမှမင်းလည်းလည်းတော့နိုင်ပြီတော့နိုင်ပြီတော့ဘာမှမရဘူးလေဒီတော့တရားမှုကိုလည်းမင်းမင်းတော့စာရောပါလာချောက်ပြောနေရတယ်ဘယ်နဲ့လဲမလို့ရတယ်အဲ့ဒါကျွန်တော်ကဘယ်သူလို့လို့ရတယ်ဒီဘက်ကိတူတော့ပုစံရလို့ဝင်လာကြတော့ဝါဒီဘက်ကိကိုတော့ပုစံပြီးတော့သွားနေတာဝါအခုကလည်းဒီမှာလည်းအလုပ်ပဲသွားနေတာဝါကျွန်တော်မပြောနဲ့တက်တဲ့ဒီတော့မဟုတ်ပဲလည်းလို့တကိကိုနှောင်းတော့ပြီးသွားနေတာဝါဒီစုပ်ကိတူတော့အားလုံးတော့ပြီးသွားပြီလားတော့တည့်သွားတယ်မင်းလူကြီးတယောက်နေတာတည့်သွားတော့ဘာလို့အဲ့လိုသူ့ဘာအာနာရှိတယ်ဝါဒီဘာလို့သွားပြောင်းမလို့လဲသူကပုစံလူတွေဝါသူကဘာမှမရှိလို့ဒီမှာကျေရောဘာလို့တော့ပူလာတော့မဟုတ်ပဲမနေ့တည်းတဲ့လူတွေဟာဒါအပြင်လက်ရှိတရားဝင်ကုံသွယ်မှုတွေဖြစ်ပေါ်နေရတာဟာစစ်ကောင်စီရဲ့တင်းကျပ်တဲ့စီကံချက်တွေကြောင့်လည်းပါဝင်သလိုကုံသွယ်ရေးမှာမလိုလားအပ်တဲ့ကြံကြာမှုတွေမလိုလားအပ်တဲ့ညွှန်ကြားချက်တွေကြောင့်လည်းတရားဝင်ကုံသွယ်ရေးကြီးထွားလာတယ်လို့သူကဆက်ပြောပါတယ်။ဒုတိယစစ်ကောင်ဆောင်ကတော့တရားဝင်ကုံသွယ်တဲ့နေရာမှာတာဝန်ကျဝန်ထမ်းတွေကငွေကြေးရယူပြီးဖြတ်သန်းခွင့်ပြုတာတရားဝင်ကုံပစ္စည်းပမာပါမျက်ွယ်ပြုကလက်ငွေယူပြီးဆေးလွတ်တာတွေအပြင်တရားဝင်ကုံစီပါတာကိုတိလျက်နဲ့ဖန်စီရယူတာမရှိပဲငွေချေးရယူပြီးလွတ်ပေးတာတွေရှိတယ်လို့ဝန်ခံသွားပါတယ်။ကုန်စည်တွေကိုစစ်ဆေးတဲ့နေရာမှာလည်းတရားဝင်ကုန်စည်တွေကိုတွေ့ရှိပေမဲ့တန်ဖိုးနဲ့ကုန်စည်တချို့ကဟန်ပြဖန်စီတာတွေရှိပြီးဝန်ထမ်းတွေအနေနဲ့တရားဝင်ကုန်တွေတဲ့နေရာမှာညှို့ညို့ဆောင်နဲ့ပတ်သက်နေတာကြောင့်တာဝန်ရှိသူအစဉ်အဆက်ကြက်မှတ်ပြီးထိထိရောက်အရေးယူဖို့လည်းပြောဆိုသွားပါသေးတယ်။နိုင်ငံရေးလှစ်လာတုံးသက်သူဦးတန်းစိုးနိုင်ကလည်းစစ်ကောင်စီရဲ့လှုပ်ဆောင်ချက်ဟာဒေါ်လာအကြက်အတဲကြောင့်ဘာမဆိုအကုန်လုတဲ့ပုံစံဖြစ်တယ်လို့အဲ့ဒီအကြံဖန်လုပ်ငန်းကအောင်မြင်စရာအကြောင်းမရှိဘူးလို့ဝေဖန်ပါတယ်ဟုတ်ပါတော့ဗျာရရခေါ်ယူဖန်ဆွဲနေရတဲ့အချိန်ဖြစ်တော့ဘူးအဲတော့ဒေါ်လာချက်တွေကလည်းပြည့်တဲ့အတိုင်းပဲလေအခုဒေါ်လာကိုသူတို့ဘိုးဘန်းမားကဒေါ်လာကလက်ကျန်ကဟိုအနှုတ်ပြနေတဲ့အခါကျတော့ဟိုကဒေါ်လာရမယ်ဆိုလို့ရှိရင်ကျွန်တော်တို့အဖြစ်တက်တာအတွက်ပြင်းပြဆိုင်နေတာဒေါ်လာရဖို့ဆိုရင်တော့အမ်းချိုးသူကအကုန်လုံးဒေါ်လာမှဆက်မရဒီလုံငန်းကရုံးနေတယ်ကြီးကြီးဆက်ဖို့တော့ခက်တယ်အဲ့တော့သူ့ချက်တဲရတော့ဆက်တော့လေဘင်းရောက်နေပြီအဲ့တော့ဒီလိုရောက်နေအချိန်မှာရရကောက်ယူရတော့ဖမ်းဆွဲအဲ့တော့ရဒီလိုတင်းစီထားတဲ့ကားကြီးတောင်းပေးမယ်ဘာညာဆိုတာခုနလိုဒေါ်လာနဲ့ရောက်မဲ့ပုံစံပေါ့ရအမှန်ငွေနဲ့ဖြစ်လာရှာကြာရောက်မှုသူ့ရဲ့အဲ့ဒီအကြံဖန်လုပ်ငန်းကကျွန်တော်တို့အောင်မြင်ကြပါမှမရှိဘူးလို့ကျွန်တော်တို့ကတော့သုံးသပ်ပါတယ်။တစ်ဖက်မှာတော့ဒုတိယစစ်ကောင်အဆောင်ကလက်ရှိဖြစ်ပေါ်နေတဲ့တရားဝင်ကုံတွင်မှုတွေကြောင့်နိုင်ငံအတွက်ရရှိမဲ့အခွန်အခတွေဆုံးရှုံးနေရတယ်လို့ကုံတွင်မှုဆိုင်ရာစီးရင်စရာကိန်းဂဏန်းအချက်အလက်တွေမှားယွင်းပြီးဆုံးဖြတ်ချက်တွေပါမှားယွင်းနိုင်တယ်လို့ပြောပါရယ်။စစ်ကောင်စီကုံတွင်မှုဦးစီးဌာနရဲ့အချက်အလက်တွေအရအခုနှစ်ဇန်နဝါရီလကနေနိုဝင်ဘာလအထိတရားဝင်ကုံတွင်မှုကနေဖမ်းဆီးရမိတဲ့အမှုတွေပေါင်း9,900ကျော်ရှိနေပြီးခမန်းတံပိုးကျပ်128ဘီလီယံကျော်ရရှိခဲ့တယ်လို့ထုတ်ပြန်ထားပါတယ်။